အနေပါအောင်မိစက်နေရအဲ့ဆိုရင် LCCI တက်တယ် business ပေါ့နော်အဲ့ကနေပြောဘယ်လိုလုပ်ပြီးတော့ဒီ rap တွေပါဖြစ်သွားပေါ့အဲ့ဒါတကယ်တော့ line ကငငယ်လေးကကူးနေ6တန်းလောက်တည်းကညီမကအယံဝါနာပါအယံဝါနာပါအိမ်ကပေးလုံးဝမလုပ်6တန်းဆိုအမှခလီပဲရှိတယ်အဲ့ချိန်လေးကအဲ့ချိန်လေးကအဲ့လိုတချင်းနေရေးတွေ rap တွေရေးတွေအဲ့ချိန်တော့ access ထွက်တဲ့အချိန်ပေါ့ညီမက6တန်းမှာတကုတ်တက်မှာ access ထွက်တဲ့အချိန်ပေါ့အဲ့ရင်တော့အဲ့လိုမျိုးတောင်းပါမြန်မာနိုင်ငံပထမဦးဆုံးမင်းကလေးအဖွဲ့ဆိုပြီးတော့မြန်မာနိုင်ငံမှာကဘာရဲ့ပထမဦးဆုံး rapper အဖွဲ့ဆိုပြီးတော့တငယ်ချင်းနေအဖွဲ့ပါကဖွဲ့လိုက်တယ်မင်းကလေးတွေအဲ့ရနေအရင်ယူသွက်တာယူသွက်ပြီးတော့အိမ်ကလည်းပေးမလို့ပေါ့နော်ဒါပေမဲ့ကိုကိုအစောတော့ဖြစ်အောင်အစောတော့ဖြစ်ရမယ်ဆိုစိတ်မျိုးညီမကလုံးဝမရှိဘူးအဲ့လိုငငယ်တည်းရပါဘာဝါဒနာအရင်ပါအဲ့လိုပဲကြောင်းတက်တယ်ကြောင်းတက်နေတဲ့အချိန်မှာကြာတော့ကြောင်းလေးတွေနဲ့စပြီးလာပြီးပြီးတော့စာအုပ်ကိုလေးစုစတူဒီယိုခိုးတာအဲ့လိုအန်ဒါဂရောင်းကနေအဲ့လိုမျိုးခိုးလောင်ရင်လုံရင်နဲ့ဟိုဖြစ်လာပါဘောနော်ခိုးလောင်ရင်လုံရင်နဲ့မှာနောက်ပိုင်း serious အရင်ဖြစ်လာမလုပ်ဘဲမနေနိုင်ဘူးဒါကြီးကကိုဝါဒနာဆိုတော့ဟိုလေးလုံးဝကိုတားဆီးလို့လည်းမရဘူးကြောင်းတက်တာကြောင်းတက်တာတစ်ပိုင်းဒါကတစ်ပိုင်းနှစ်ပိုင်းကိုညီမကောင်ညီမခွဲပြီးတော့နှစ်ပိုင်းပေါ့နော်ဟိုပညာရေးကိုလည်းစုံအောင်လုပ်မယ်ဒီဟာကိုလည်းလုပ်မယ်ဆိုပြီးတော့ဟိုလုပ်တာပေါ့နော်ဒါပေမဲ့အဲ့လိုအစောရောကြီးဖြစ်ရမယ်နာမည်ကြီးရမယ်အဲ့လိုမျိုးဖြစ်ရမယ်အဲ့လိုမျိုးကိုယ်တချင်းတွေလူတွေနားထောင်အဲ့လိုမျိုးမဟုတ်တယောက်နဲ့ယောက်နားထောင်နေလို့ကြေနဲ့နေပေါ့တချင်းလုံးဝတာကိုညီမအယံဝနာပါအသက်ကြီးတာအဖွားအသက်80ဖြစ်သွားရင်လေညီမကညီမတချင်းလုံးပါဘူးသူကနားထောင်လဲအဲကိုယ့်ရဲ့ကြောင်နားထောင်ခိုင်းလိုက်ဟိုကြားရှိခဲ့ပါတော့ဆိုရတော့မလျှောက်ဘူးနော်သားသမီးတွေပဲပေးနားထောင်ပါအမသားမီးရမရတော့ generation กว่าပါရယ်ပြောလို့မရအောင်မိစံနေရတလောက်ကြီးအဝါသနာရှိရပါတော့ပြောလို့ပြောမဟုတ်ဘာဖြစ်လို့ဆောင်ငယ်တဲ့အစိုးရမှာကွာဟိုတချင်းရေးရယ်ဆိုတာတကယ်ဝါသနာအရင်ကြီးလို့ပြီးတော့အရင်တည်းကအမှုပညာကလည်းအရင်ရှိနေလို့လေအဲ့လိုမျိုးဆိုတော့အမမြင်တာတော့မိစံနေကလေးမွေးလို့ရှင်လည်းမိစံနေကလေးက talent လာမှာပဲမိစံနေရဟိုတချင်းပါလဲပြတိုင်းထောင်ပြတိုင်းတောင်ပြတိုင်းတောင်တော့ဆိုပြတိုင်းတောင်ရုပ်လေးနေလေဟုတ်တယ်အဲ့တချင်းကတကယ်တော့အမျိုးသမီးတွေတို့အကုန်လုံးပေါ့နော် motivation self motivation ပေးရပေါ့အဲ့မိစံနေဘယ်လိုမျိုးစိတ်ကူးနဲ့လှုပ်ဖြစ်သွားတာလဲတတိုင်းတော်တော့ညီမတကယ်လူတကယ်အရင်စိတ်ညစ်နေတဲ့အချိန်ပေါ့နော်စိတ်ညစ်နေရယ်စိတ်ညစ်နေရယ်အဲ့လိုမျိုးပဲဟိုကြောင်းရတယ်တစ်ဖက်အဲ့လိုဒီအလုပ်ကြောင်းမပြီးသေးဘူးကြောင်းမပြီးသေးဆိုတာပြီးကန်နေနေပြီပေါ့နော် MBA ပြီးကန်နေနေပြီညီမအဲ့ MBA မှာမှအခွင့်အရေးစားထွက်တာပြောရမယ်ဆိုတော့တော်တော် struggle ခဲ့ရတယ်ပေါ့နော်အဲပြီးတော့တခြားကိစ္စတွေလည်းအဲ့လိုကိစ္စတွေလည်းအဆင်မပြေရတယ်လည်းရှိရပေါ့နော်အဲ့ချိန်တော့တော်တော်စိတ်ညစ်နေစိတ်ညီမစိတ်ညစ်အဲ့လိုအခမ်းအအောင်ပြီးအဲ့လိုစိတ်တက်ကြတယ်လေအဲ့လိုစကားလည်းမပြောအပြင်လည်းမထွက်ဘူးကွာသူများကလည်းမ share တတ်ဘူးအဲ့အချိန်ငယ်တော့ပါပေါ့နော်ပြတိုင်းတော်လောက်တဲ့အချိန်ပေါ့ 2014 15 လောက်ကပေါ့နော် 2014 13 14 အဲ့လောက်ပေါ့အဲ့ချိန်တော့ဆိုတော့အဲ့မှာအဲ့လိုအဲ့လိုမိသားစုနဲ့ခရီးထွက်ရင်လည်းအဲ့လိုဖျားသွားရင်လည်းပြတိုင်းတောင်ကြီးတွတ်တွေ့တွေ့ပြီးတော့အဲ့တော့လည်းကိုကဟိုဟိုအခွေတချင်းနဲ့တချင်းနေအမြင်ရေးဖြစ်နေရပါတော့အဲ့တော့အဲ့တော့စဉ်းစားမြင်အမြင်ညီမကွာဘယ်ညီမရဲ့တချင်းမှန်တယ်များကညီမရဲ့ခံစားချက်တွေဟိုပတ်ဝန်းကျင်မှာတွေ့ရတာအများကြီးပေါ့နော်အမြင်ဟို social တစ်ခုကိုကြည့်ပြီးတော့ inspiration ယူပါမယ်လုံးဝမရှိညီမရဲ့မိုင်း life experience ပေါ့မှာမှုတည်ရအဲ့ကျွန်တော်စိတ်ညစ်ပြတိုင်းတောင်ကြည့်အော်ပြတိုင်းတောင်တို့ပဲငါတို့ကတို့အမြင်တယ်ပေါ့နော်ဟိုအမြင်လဲလိုက်ပြတိုင်းတောင်လှိမ့်လိုက်ပြီဆိုရင်ပြတိုင်းတောင်လေးကဟိုခဏတော့ဆိုင်သွားတယ်ကွာပြင်ပြန်ထလာအဲ့လိုမျိုးပဲဖြစ်ရမှာပဲဆိုပြီးအဲ့လိုစိတ်ထဲမှာရောက်သွားတယ်ဟိုမှာပြောငါပြတိုင်းတောင်တချင်ရေးမယ်ဆိုပြီးတော့အဲ့ဒါနဲ့ငါလည်းစိတ်ညစ်နေတယ်ပေါ့နော်ရေကိုယ့်ကိုအားပေးနေသူများကအားတက်စင်မယ်တချင်မျိုးဆိုအဲ့ဒါတကယ်တော့အဖျားသွားရင်လည်းဖြစ်ပေါ်လာပေါ့နော်ဖြစ်ပေါ်လာရင်လည်းလူဆိုတာတော့လဲမှာပဲအက်ဒါဆန်တောင်မှဟိုတထောင်လာအချိန်ပေါင်းတထောင်လေး fail ဖြစ်ပြီးတော့မှထောင်နိုင်တာပေါ့နော်အဲ့တော့လောကမှာဟိုခဏတစ်ခေါက် fail ရုံနဲ့ဘာမှဖြစ်လာဘူးဆိုပြီးတော့အဲ့ဒီတချင်ကိုဟိုလူတွေလည်းအားတက်စီခြင်းနဲ့ကိုယ့်ရဲ့လူငယ်ပြိသက်တွေလည်းရှိရပေါ့နော်သူတို့ကြိုးစင်နိုင်မရခါနဲ့စိတ်ညစ်အဲ့တော့ထက်ကြိုးသားဆိုတဲ့ဟာမျိုးနဲ့ညီမကညီမလည်းအားပေးနေရေးဖြစ်သွားတာပေါ့အဲ့တချင်ရောအဲ့လိုမျိုးအရန်ကောင်းတယ်အမားတို့ဆိုလို့ရှိရင်တော့ညီမပြောလို့အမားဆိုလဲ self motivation ဆောက်တယ်အရန်ဖတ်တယ်ဒီအဲ့ဟာကြီးဆိုလို့ရှိရင်လည်းတကယ်တော့ဒီပြတိုင်းထောင်လို့ပဲပေါ့နော်ပေးတဲ့ message ကအကုန်လုံးအမားတို့ကလမ်းပြောက်ပြီးဆိုလို့ရှိရင်ဒါလမ်းဆုံးလို့ထင်တာ哦ဟုတ်တယ်နော်စိတ်ထဲကြပြီးဆိုတော့ဒါကပြီးသွားပြီဒီပြဿနာအကြီးဆုံးပဲကပေါ့ကွာတကယ်တော့အဲ့လိုလည်းမဟုတ်ဘူးဒီပြဿနာပြီးနောက်တစ်ခါထပ်ထွက်လာပါပဲအဲ့ဟာလည်းပြင်ပြင်ကြီးလိုက်ပြန်ပြီးတော့ပျောက်သွားလိုက်နေဖြစ်နေရပဲခါကျအရင်တော့ကလေအရင်ကအရင်ကြီးခဲ့တယ်လို့ထင်တဲ့ပြဿနာတွေကတော့အခုချိန်မှကြာဘာမှလည်းမဟုတ်ဘူးအဲ့လိုမျိုးဟုတ်တယ်အမလို့စဉ်းစားမိဟုတ်လားအဲ့လိုဟုတ်တယ်အဲ့လိုဖြစ်တယ်ငငယ်တော့စောင်းမွေးဖြေရမှာအရင်ကြီးရဲ့လေအရင်ကြီးကျဲအခုတည်းစောင်းမွေးပြင်ဖြေရလို့ရှင်အစိုးရနော်အဲ့ဟာလေးကအရန်လွယ်သွားတယ်။ဟုတ်တယ်ဆောင်းမွေးပြရတာတတိယ။ဟုတ်တယ်ဒီသူအဲ့တော့
ไอ้ซาเมเว่ยเนี่ยปะทะพี่ก็ซาเมเว่ยหาโหပြောเองเนี่ยอม่าก็ตื่นมีมั้ยอม่าเลยด่ามิสยูนิเวิร์สဆိုတာပြိုင်တော့อ่ะอม่าซาเมเว่ยဖြည့်ကြရတယ်လို့ပဲနှီးมาပဲဗောနော်ဟိုไอ้ซาเมเว่ยဖြည့်ကြရတော့အများကြီးကြည့်ရအောင်မှာအဲ့တော့อม่าလည်းအများကြီးပြင်ဆင်ကြရမယ်အဲ့တော့ဟိုအများကြီးလည်းကိုယ့်ကိုเทรนလုပ်ရမှာအများကြီးပိုင်းရှိအဲ့တော့อม่าဒီမပြိုင်ဟိုစင်ပေါ်มาကိုပြိုင်ရမယ့်အချိန်မှာအတွက်ကိုပြင်ဆင်ကြရတဲ့ဒီပြိုင်ပွဲဝင်ရင်စင်ပေါ်မတက်ခင်မှာပြင်ဆင်ကြရတဲ့ဟာနေတကယ်စင်ပေါ်မှာတကယ်ပြိုင်ပွဲဝင်တဲ့ခါကြရင်တော့ဟိုဘာဖြစ် stress တွေရောဘာညာရောပါလာပြီဆိုတော့အမကထက်တူကြမှုရောရှိတာဒါမှမဟုတ်ဘလို့ပြောင်းလဲမှုရှိတယ်စင်ပေါ်မှာအမခံစားရတဲ့ pressure ရောဘလို့မျိုးရှိပါလဲအမကတော့လေဘလို့မျိုးဖြစ်သွားလဲဆိုတော့အမလည်းတော့လေဘလို့ဖြစ်လဲအမှန်တိုင်းပြောရလို့ရှိရင်အယံမြန်နဲ့ဖြစ်ပြတာဖြစ်ပြတာမြန်တဲ့အတွက်ကိုတော့မှ intake မလုပ်ရသေးဘူး message တွေကိုလေပြောချင်တာငါဘာလုပ်ရမလဲဘာလုပ်ရမလဲဘာဖြစ်လာမလဲဆိုတော့လေအရှိမပြောပြရတဲ့လူတယောက်မရှိဘူးအမကလေအဲ့တော့အမကလည်းလုံးဝမသိဘူးအေးလုံးဝမသိဘူးပြီးတော့အဲ့ခါမတိုင်ခင်အမတို့က internet တွေလည်းမြန်မာပြည်မှာအယံခတ်နေတဲ့အချိန်လေတဲ့မှာဟိုအဝိုင်းလေတဲ့အချိန်ပေါ့နော်အဲ့အဝိုင်းလေအချိန်ဆိုတော့ Facebook တို့ဘာတို့ကအစားအုံးအခတ်တယ်အဲ့တော့အဲ့လိုမျိုးတခုဆို information တွေယူရတာနည်းနည်းလေးဟိုကျန်ကြရဲဟိုအလောက်မလွယ်ကူရဲအချိန်ပေါ့နော်အဲ့တော့အမကအဲ့ information တွေလည်းမသိဘူးဟိုရောက်သွားတဲ့အချိန်မှာလည်းဟာဟိုရောက်ဒါပေမဲ့ညီမပြောတဲ့တစ်ချက်ကတော့အယံမှန်တယ်ဘာလဲဆိုတော့အမကဒီဘက်မှာထင်ထားတာဒီဘက်က organizer တွေကအစားထင်ထားတာဟိုရောက်အမတို့တင်မိမယ်ထင်တာအမကလည်းထင်ထားတာဟိုရောက်မှတင်မိမယ်ထင်တာဒီရဲနဲ့တော့ဟိုရောက်တော့ဘာမှမတင်မိဘူးအော်ဟိုရောက်ရင်သူတို့ကအရှိရှိတိုင်းပြရမှာဟိုဒီလမ်းလျှောက်တာလည်းမတင်မိဘူးဘာမှမတင်မိတော့อ๋อไอ้โหลမျိုးပေါ့เนาะခက်မဲ့တွင်တာတော့လေးကြည့်ပဲကြည့်တော့မှာဒါပေမဲ့အမားတို့အကြီးကြီးမှားပြီးထင်နေတာကဟိုရောက်တော့မှတင်ပြီးမှထင်နေတာဟိုရောက်မှနှစ်ပတ်ခက်မွင်နေဆိုကိုရီထင်တာအဲ့လိုတကယ်တော့ဟိုမှနှစ်ပတ်ခက်မွင်တာအဲ့ဒါမဟုတ်ဘူးခက်မွင်တာကိုရီဘယ်လိုမျိုးသူများနဲ့ဆက်ဆံလဲအင်တာဗျူးတွေဘယ်လိုဖြေလဲဂိမ်းတွေဘာလဲဆိုဘယ်လိုပါလဲအဲ့လိုမျိုးပေါ့เนาะ performance တွေဘာလဲဆိုဘယ်လိုလုပ်လဲအဲ့ဒါတွေသူကနှစ်ပတ်အချိန်ကြီးပြီးတော့ကြည့်ရပါဗောအဲတကယ်တမ်းနဲ့ထပ်တူကြလားဆိုတော့အဲ့တော့ကတော့အကြီးကြီးလွဲခဲ့တယ်ဒါပေမဲ့အမအနေနဲ့ကတော့နောက်ဆုံးအဲ့ရောက်သွားပြီဆိုတဲ့အချိန်မှာအမကတော့ခုနပြောလို့ပဲပေါ့နော်အဲ့ဟာကြီးကို time stress ဝင်လို့ရှိရင်အမတို့ကလုံးဝမဖြစ်နိုင်တော့ဘူးလေအချိန်လည်းမရှိတော့ဘူးလုံးဝမဖြစ်နိုင်တဲ့အချိန်လေးဖြစ်နေပြီအဲ့တော့ကြောင့်မို့အဲ့ဒါအကုန်လုံးကိုမေ့လိုက်တယ်ကွာဖြစ်ချင်တာဖြစ်ဆိုပြီးတော့အကောင်းဆုံးပဲလုပ်မယ်ဆိုပြီးတော့ပဲအဲ့လိုမျိုးဝင်လိုက်တယ်ဒါပေမဲ့ထပ်တူကတော့လုံးဝမကြခဲ့ဘူးလုံးဝ shock အကြီးကြီးမိတာအဲ့လိုမျိုးပေါ့နော်အဲ့ shock ကိုဒီတိုင်းပဲหนีလိုက်တာပဲအဲ့တော့အခုနောက်ပိုင်းကြိုင်နေညီမတွေဆိုအမအရင်အားကြရအောင်ဆိုတော့တို့ဟာတို့ဆို training နေရခဲ့ပေါ့နော်ဘာလို့ဆိုတော့ဒီခါလေးကြရင်တချို့အရာတွေကအဲ့အသက်ရွယ်မှာကိုသိနေတာလीတကယ်ပါဒါပေမဲ့ကိုမသိလိုက်ရအောင်အဲ့အချိန်မှာကိုသိနေတယ်ပေါ့နော်ကိုမသိလိုက်ရအောင်အခုမှသိရဲအဲ့ဒါလည်းမထူးပါဘူးလို့ပါပဲကိုပို့သိရတယ်အဲ့ဒါဆိုရင်ပြောနေတယ်အမအဲ့အခုညီမလေးကြီးပေါ့နော်အခုအဲ့ဆိုရင်ညီမအမျိုးသမီးတွေကဒီပြိုင်မဲ့အခုဆို international ဒီလိုမျိုး miss ဟို university ရောဟိုတခြားပြောရည်လေးရှိရပေါ့နော်အဲ့တော့ပြိုင်မဲ့ဒီညီမအမျိုးသမီးအမရဲ့ဒီ now generation တွေကိုအမဘယ်လိုမျိုးအကြံဉာဏ်တွေသူတို့ပေးခြင်းလဲအမခံစားရတဲ့ဟာနဲ့အမအဲ့လိုမျိုး experience တွေကနေပြီးတော့အဓိကတော့လေဒီဟာကမတို့ဟိုဒီ Miss Universe မှာမဟုတ်ပေါ့เนาะတခြား organization တွေလည်းရှင် Miss World Miss Earth အများကြီးပေါ့เนาะဒီဟာတွေအကုန်လုံးကတော့အမျိုးသမီးငယ်တွေကိုသူက training တစ်ခုပေးတယ်ပြီးရခါမှာ live မှာပေါ့เนาะ experience good experience တစ်ခုဖန်တီးပေးရကိုပ္ပတာကိုဆိုလို့ရှင်ဒါတွေကိုတစ်ခုချင်း live ရှာရမှာလीဒါအကြတော့တခါတည်းသူကအကုန်လုံးစုထားပေးရဒီညမှာ got training နေလာယူပြီးတော့ experience ယူရအဲ့အချိန်မှာအကောင်းဆုံး perform လုပ်နိုင်နေဆိုလို့ရှင်ဒါစုရပါပြီနောက်ထပ် live experience တစ်ခုစီထပ်ရောက်သွားတာပေါ့เนาะဒါကတော့သူ organizer နဲ့သူ set လုပ်ရမယ်လို့တယ်ဒါပေမဲ့ဒီ experience တွေအမတို့ငယ်ရွယ်တဲ့အချိန်မှာရမယ်ဟာပေါ့เนาะအဲ့တော့ဟိုပြိုင်ခွင့်ရတယ်ဆိုတော့ပြိုင်စေခြင်းနဲ့အဲ့ပြိုင်နေတဲ့သူတွေအနေနဲ့လည်းအမအနေနဲ့ကပြောချင်တာဟိုဘယ်လိုပြောမလဲခါကြရင်အမတွေ့နေရတာလေအမတို့က judge တွေပါဝင်လို့တဲ့ခိုင်းမှာလည်းတွေ့နေရတယ်တချို့ကျတော့စိတ်သက်ကြွားရှည်တချို့ကျတော့လည်းအယမ်းစိတ်နာပါပဲ event တွေကိုလေโอเคโอเคအဲ့ဒါကပေါ့ဒါကတော့ဖြစ်တော့ဖြစ်တတ်တာပေါ့ဒါပေမဲ့ဒါက negative intake ဖြစ်သွားပြီ negative intake ဖြစ်သွားလို့ရှင်သူရှေ့ဆက်လျှောက်ဖို့အတွက်ကခက်ခဲသွားပြီဒီတကွေးမဟုတ်ဘူးနောက်တစ်ခွေးမှရှိနိုင်နေရအောင်ဒါညီမပြောသူပြစ်တိုင်းထောင်ဖြစ်ရမယ်လေဟုတ်တယ်နော်ဒီမှာ rejection ဆိုပေမဲ့နောက်တော့ organization မှာ reject ဖြစ်ချင်မှဖြစ်မှာပေါ့ဟုတ်လား rejection ရှင်းတာနော်အဲ့ experience ကဘာနဲ့မှလဲလို့မရဘူးပြီးတော့ပို့ပြီးတော့လည်းမသိဘူးဟိုပို့ပြီးတော့လည်း experience တွေများပြီးတော့အဲ့လို stronger ဖြစ်သွားတော့ညီမထင်တယ်ဟုတ်တယ်ပုံပြီးမလဲတတ်တော့ဟိုလဲကြတာများလို့ရှင်ပုံမနာတတ်တော့ပေါ့နော်အဲ့ဒါတော့အမှန်ပဲလူတွေကလည်းတကယ်တော့ဟို accept လုပ်ခံရတဲ့လူတယောက်ကတကယ်တမ်း reject တစ်ခေါက်ဆိုလို့ရှင်သူကထိသွားနိုင်တယ် reject အများကြီးလုပ်ခံရတဲ့လူတယောက်ဆိုလို့ရှင်ဒါကသူ့တို့ reject ကဘာမှမဟုတ်တဲ့တော့သူကတကယ်မှာ accept လုပ်ဖို့ပဲ
်များတော့ပဲပေါ့နော်အဲ့လိုပြောလို့အမအရန်သဘောကြတဲ့ဒီခေတ်ထဲမှာလေအရန်သဘောကြတဲ့ဒီ business man တယောက်ဆိုလို့ရှိရင် Alibaba ကလေဒီ Jack Ma လေသူဆိုသူ story တွေပြောလိုက်လို့ရှိရင်အဲ့လို rejection တွေကြီးပဲလေနော်အဲ့ဒါတကယ် inspire ဖြစ်စီတယ်အမတို့လေဒီတကယ် live ပါလဲအမတို့က accept အမြဲလောက်ခံနေရမှာမဟုတ်ဘူးလေအဲအဲ့ဒါကြောင့်မို့သူ့တော့အရန်ကြိုက်တယ်အဲ့တော့ခုနကညီမတို့ rejection တွေအကြောင်းလည်းပြောတယ်ဒီ failures အခက်ခဲအကြောင်းလည်းပြောရပါတော့အဲ့တော့အမကတေးဥဆောင်လုံးနေတေးဥဆောင်ပိုင်းကလည်းတကယ်တော့အရန်ခက်တယ်လေအရန်ခက်တယ်ဆိုတော့မလို့တော်တော်ခက်ညီမဆိုအမနိုင်မလို့ဒါအလုပ်လည်းမချက်တာဘာမှမလို့ဟိုကြော်ညာရပါတော့မဟုတ်ဒီတစ်ပိုင်းလောက်ဆိုရင်နှစ်ကြောင်းစီခွဲပြောရတယ်ဒီလိုဆိုရင်မရအောင်တော့ကအဲ့လိုမနေကြရတယ်ပေါ့နော်အဲ့တော့အဲ့ဟာနဲ့ပတ်သက်ပြီးအမအခက်ခဲဟေကအမတော်တော်ရှိလားအခုကတော့အမလိုက်ရိုက်တာလေဟိုတစ်ခုနှစ်ခုမကတော့ဆိုတော့ပေါ့နော်အဲ့တော့3ခုရှိပါသေးတယ်3ခုတစ်ခုကပါ3ခုပေါ့အဲပြီးအခုဆိုရင်အမကအခုနိုင်ငံသားကနိုင်ငံသားတိုင်းဟိုတလောကပဲအမ6မတော့ရိုက်တာအဲနိုင်ငံသားတိုင်းလည်းအလုပ်တွေးလို့ရတယ်ဆိုတော့အမအခက်ခဲတွေရေအဲနိုင်ငံသားအလုပ်တွေးလို့ရအတွေ့အကြုံတွေရေအဲတမျိုးနည်းလေး share ပြပါအမအမတို့လေဒီအမတိုင်းပြောတရုတ်ဆောင်ကလေလုံးကြီးတော့မှဟိုပို့တိလာပြီးတော့အမကကြတော့မိဆက်နေနဲ့မတူတာမွေးကလေးကဝါသနာကလေဘယ်လိုပြောမလဲပါလဲပါခဲ့မယ်မိဘ encourage မဟုတ်ခဲ့အမမသိဘူးဘာဝါနာပါလဲဟိုလိုအနုပညာနဲ့ပတ်သက်ပြီးတော့ဗောနော်တကယ်ဝါနာပါလား coordinate မလို့စိတ်ဝင်စားလားမသိဘူးအဲဒါပေမဲ့အသက်ဒီဘယ်လိုပြောမလဲ Miss Universe မြန်မာဖြစ်ပြီးရဲ့အချိန်မှာလုံဝင်းလုံဝင်းနဲ့အနုပညာအမတော့ဘာဖြစ်လာလဲဆိုတော့လေစွဲလာပေါ့နော်ဟိုဘလို့ဖြစ်လဲဆိုတော့ဟိုလုံးကြည့်ရင်လုံးကြည့်ရင်မှာအော်ငါဝါနာပါပါလားဆိုပြီးတော့တိလာတယ်အလားတူပဲဒီရုပ်ရှင်ရိုက်တဲ့ဟာလည်းပထမတစ်ခါရိုက်တော့အမလီပင်မလိုက်တာဘိုင်းဟိုတော်တော်လေးကို stress တိမိရေပေါ့မနိုင်ပြောလို့ရှင်ကို used to မဖြစ်ဘူးဟုတ်တယ်ဟုတ်တယ်ပြီးတော့အမကစဉ်းစားတယ် real life မှာအနုပညာဒီတေးရုပ်ဆောင်တာကကြတော့ real life မှာကြတော့အမတို့ကစိတ်ညစ်လို့ရှင်ခုနကလိုမျိုးပေါ့စိတ်ညစ်ဆရာတစ်ခုရှင်ဖြေရတာလေဒါပေမဲ့ဒီတေးရုပ်ဆောင်တာကကြတော့စိတ်ညစ်ဆရာရှင်အဲ့ဒါ enhance လုပ်ရတာenhance လုပ်ပြီးတော့အဲ့မှာ time ပြီးတော့အဲ့ scene ထဲမှာအတကုံတည့်ရမှာငိုဆိုရင်ငိုစရာရှိအဲ့တဟာကိုတင်းထားပြီးတော့တောက်လျှောက်ကိုတည့်ရမှာငိုဖို့ပြင်နေရလေစိတ်ဆင်းရဲစရာတခုပူပြီးကြီးအောင်ချက်ရတာပေါ့နော်အဲ့လိုမျိုးတွေဆိုတော့အမတို့အရန်ခတ်တယ်ဒီကောင်းငွေမရှိခြင်းရိုက်တုံးอ่ะဆိုလို့ရှင်အမမရိုက်ခင်เนี่ยအမအရန်ပြင်ဆင်တယ်ဒါတကုတ်အားနေကြလဲကိုတည်ရအောင်ဟိုပထမနှစ်ကားမှာတည်သွားပြီလေတည်သွားတော့အမဒီနှစ်ကားဒီနောက်ဆုံးကားလဲမှာအမနှစ်လားလောက်ကြိုပြင်ဆင်တယ်အလားလောက်ကိုဒီ dialogue တွေကလည်းအမဘယ်လိုပြောမလဲအကုံကိုအလို့ရနေပြီစဉ်းနေမသွားခင်နေရအကုံချက်ပြီးသားအဲ့လိုမျိုး flow တွေပါရအစားပေါ့နော်ဒါcoach editing coach သင်ပေးရတာတွေရောအကုံလုံးပေါ့နော်အဲ့လိုမျိုးကိုပြင်ဆင်နိုင်တော့ပြင်ဆင်နေအဲ့ဒါရဲမှာမှာကွာမထင်မှတ်ထားတဲ့ unexpected တွေကပေါ်လာသေးရပဲလေစီးမော်ရောက်တဲ့အခါကျတော့အဲ့လိုမျိုးຢ່າတော့ဖြစ်တာပဲဒါပေမဲ့ဒီကားမှာတော့အမအရန်စူးစမ်းထားရပေါ့နော်မိစံနီပြောသလိုပဲတရုတ်ဆောင်လောက်ရတော့မလွယ်ဘူးဒါပေမဲ့လုံလုံနဲ့တော့ဟာသာအရန်ပါလာတယ်ဟာအဲ့တော့အမအဲ့နိုင်ငံသားတွေနဲ့သူတို့လည်းပါတာပေါ့နော်ပါတော့အဲ့လိုသူတို့နဲ့တရုတ်ဆောင်ရှင်မှာအမသူတို့ဆီကဘာတွေ့ကြုံနေရလဲနောက်ပြီးတော့ဘယ်လိုမျိုးကွာခြားရလို့ထင်လဲတမီးတို့နဲ့အမတို့မြန်မာနိုင်ငံနဲ့ကလေဟိုပထမဆုံးချိန်ဒီ international ပေါ့နော်ဒီအမအတော့ကတော့ပထမဆုံးချိန် international နဲ့တရုတ်ဆောင်ရတာဖြစ်တယ်ပြီးရခါမှာဒီ production team အနေနဲ့လည်းပထမဆုံးချိန် international လူတွေအများကြီးပါပြီးတော့work လောက်အားဖြစ်တယ်အဲ့အချိန်မှာဘာကြီးဖြစ်လဲဆိုတော့ style မတူဘူးမြန်မာကတော့မြန်မာမှုပေါ့နော်မြန်မာမှုဆိုတော့နံပါတ်1အမတို့မှာ time management အရင်လိုအပ်တယ်သူတို့ကြတော့ time ကိုအရင်ဘယ်လိုပြောမလဲအတိကျရယ်ပေါ့နော်ဒီမှာကမြန်မာပြည်မှာကြတော့ time ကအတိကျသွားလို့မရအောင်ဘာလို့ဆိုတော့ unexpected တွေကလည်းအရင်များနေဒါကိုဒီလိုမျိုးတည်ချတော့ချိန်ထားရင် time frame ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်တစ်ခုကလွဲသွားရဲ့အခါမှာအနောက်ကိုဆုပ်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 ပြီးအမအဲ့လိုမျိုးအဓိကတော့အမထင်တယ်အခုတွေ့ရဆုံးကတော့ဒီ managementschedule တို့တခုဆိုလို့ရှိရင်နိုင်ငံသားတွေကြိုတိခြင်းနဲ့အတီးကြဖြစ်ခြင်းနဲ့ကိုယ်ဘက်ကတိုင်မပေးနိုင်ဘူးအဲ့ဒါလေးတော့ရှိရပါတော့ဟုတ်တယ်ရောလုပ်လားအာထူးထူးခြားခြားအမတို့ရဲ့ဒီကားကတော့ on set မှာတော့ rehearsal တိတ်မလုပ်အောင်ဟုတ်ဟုတ် rehearsal on set မှာတိတ်မလုပ်အောင်ဒါပေမဲ့ဒီရုပ်ရှင်မရိုက်ခင်မှာတော့အများကြီးတင်ထားတာပေါ့နော်အဲ့လိုမျိုးဟိုဒီ international သူတို့တွေကတော့မကျင်ဘူးပေါ့အမတို့အမရဲ့နောက်တစ်ယောက်ပဲကျင်တာပါဟုတ်ဟုတ်အဲ့ပေါ့ကောင်းကင်မရှိသေးညီမညီမနောက်ဆုံးကထွက်ထားရဲ့အခွေအမတတိကဲတတိကဲအဲ့ဒါရဲ့ရှိမှာဈေးပန်းလားဟုတ်လားဈေးပန်းတတိကဲရဲ့တခြင်းဈေးပန်းတတိကဲရဲ့တခြင်းအေးအဲ့ဈေးပန်းဆိုလို့ရှင်လဲအဲ့ဟာပြီးရခင်မှာအကုန်လုံးကဈေးပန်းခင်မယ်ဈေးပန်းခင်မယ်ဆိုပြီးတော့လေဒီစာသားတွေကအရန်အောင် trend ထားပါပေါ့နော်အညီမကအဲ့လိုမျိုး trend တွေကိုဘယ်လိုပြောမလဲ
พนดีอะไรตัวจ้าละเป็นมีโอจังมันรู้ที่ไอเดียยากตัวเลยฮะเออยามาอันนั้นเรื่องหูยามาคันซ้ายเลยยังคันซ้ายโอ้ชิ่งเลยยังชิดเลยกว่าเต้ก็ยังเลยกูเออลูกพี่วันเลยยังพี่เลยเออลูกเออลูกพี่วันเหมือนส่งลุงเองลูกพี่เราหนีได้เลยพอเราตัวเองหนีได้เลยกว่าเออยามาเออลูกพี่เออยามาตัดชิ่งหนีมาส่งเลยเออลูกพี่หูพี่เออกูว่ามีอะไรจะต้องมาที่ซีเรียสอีพีเปล่าเต็มละคิดน้องจ้าเลยมันใจกูกูว่าแอปได้พี่ดาวใจเลยกว่าเทรนเทรนนิ่งพี่ดาวเลยใจเลยหูมิวสิกสาวส่งเลยเออลูกยังเล่นเนี่ย music style ดีอยู่มาอันนี้ลีลาเออหูอ่ะสูรอดีเอาส่งดียายไปทิ้งผมทิ้งดีปองใจไม่สวยมาลงว่ามันใจมากูสูรายกูรายส่วนเลยเออหู EDM บีมา hip rap สูรายได้ใช่ไหม rock bass rock เออหู rock เออ theme ประมาณ rap สูรายได้ใช่ไหมเออหนูอันนี้หายไปกว่ามาเราเลิกชินอะไรหนูอันนี้หายใช่เออหนูมาเออหนูเออ training ชิดเดอหายอยู่หนูมาตัวพ่อใจเออหนูเลยป้าจริงเนี่ยบอกหนูคุยมาสูบีอ่ะเออหนูบีอ่ะหูลุงเอ๋ด้วยเลยนะเท่าไหร่พี่เอาสิไหม fun อ่ะแต่มิเซนนี่ส่วนแต่กูเนี่ยมัน fun เลยใช่ไหมအဲ့လိုမျိုး training လည်းဖြစ်မယ်ဆိုပြီးတော့အဲ့လိုမျိုး hire ညီမအမြင်လေးလာဖြစ်တယ်ပေါ့နော်ဟိုအရင်တော့ဟို suit down ဆိုတဲ့တခြင်းတော့ဆိုတဲ့ suit down လေး suit down လေးဆိုပြီးအဲ့အရင်ရောင်းနေဆိုတာတခြင်းအဲ့ဒါဆိုလေအဲ့လိုမျိုးပဲအဲ့လိုမျိုးပဲပေါ့လူငယ်ယူနားထောင်လိုက် fun လည်းဖြစ်တယ် catchy လည်းဖြစ်တယ်ဟာမျိုးညီမခွေမှာအမြင်တပုတ်တော့ညီမအမြင်ထဲ့မယ်ဆိုရယ်စိတ်ရှိရယ်ပေါ့နော်အဲ့အချိန်မှာစဉ်းစားလိုက်တော့အဲ့အချိန်မှာအဲ့လိုဈေးပန်းခင်းတဲ့ခစ်ဖြစ်နေအခုခစ်ကြည့်ရတဲ့မလားဟိုဟာမိုးတွေကလည်းရွာနေရယ်ငါနာမဘူးမှလည်းမရှိဖတ်ထားပေးမယ်လို့လည်းမရှိဘူးအဲ့လိုပေါ့အဲတငယ်ချင်းတွေတငယ်ချင်းတွေညီမခုနပြောလို့ပေါ့ညီမရဲ့ဟိုဟိုညီမတချင်းတွေတော်များများညီမဟိုတဝင်းချိန်မှာညီမတွေ့ရတဲ့ဟာညီမကိုယ်တိုင်ဖြစ်တဲ့ဟာမျိုးအဲ့အချိန်မှာကိုယ်ကလည်း single ဖြစ်တယ်အမရယ်အဲ့မှာကိုယ်ကလည်းဈေးပန်းကလည်းခင်းရမလားမခင်းရမှာမသိအဲ့ဒါအချင်းကြီးရေးလိုက်တယ်မှာဟုတ်တချင်းတော့ညီမအဲ့လိုအပြင်မှာတချင်းညီမပဲတော့မှအဲ့လိုမျိုး Facebook မှာသူများအဲ့လို share လုပ်တာပါညီမ share တယ်ညီမတချင်းထဲမှာပဲအကုန်လုံး share လိုက်တာအဲ့လိုဈေးပန်းခင်းမယ်ဆိုပြီးတော့ခံစားရတဲ့အကုန်တချင်းထဲမှာဟုတ်တယ်အဲ့လိုမျိုးရေးလိုက်တာပြီးတော့ဈေးပန်းခင်းမယ်ဆိုတော့ကတချင်းက fan ဖြစ်ရမယ်ဆိုပြောရမယ်ဆိုအဲ့လိုပျော်ရမယ်ဟာလေး license စားတာပေါ့နော်အဲ့တော့ဟိုကိုကိုရာကလည်းအမှန်တမ်းပြောရင်ဟိုအဲ့လိုမျိုးဟာအမြင်လေးလာဖြစ်တယ်ဘာကြီး training ဖြစ်နေလဲလူငယ်ခုချိန်ဖာကြိုက်နေလဲ music ဆိုရင်လူငယ်ကဘယ်လိုမျိုးကြိုက်လဲဆိုတော့ကိုကညီမအဓိကတော့တေချာဟိုတက်တက်ကြီးလေးလာထက်ဆိုင်လေးဟိုကိုကဒီ music ကိုအရင်ချစ်တော့လေဒီ music နဲ့ပတ်သက်ပြီးတော့ဟိုဖန်တီးမှုပိုင်းကိုက improve ဖြစ်ချင်တော့အရာတိုင်းကိုလိုက်ပြီးကြည့်ပြတာများတော့သူကနေသူဟိုအဲ့ဒါကြီးလှုပ်ဖြစ်သွားလို့မြင်တာပေါ့နော်အဲ့တော့ဈေးပန်းဆိုတာလည်းအဲ့လိုမျိုးပဲဟိုပရိသတ်တွေကိုကဟိုအဲ့လို fan ဖြစ်ပြီးရောရီးရတဲ့ဟာ catchy ဖြစ်တဲ့ဟာတခုညီမပေးချင်တယ်ပေးချင်တဲ့အချိန်မှာတငယ်ချင်းတွေအဲ့လိုဖြစ်နေကိုကလည်းတိုက်ဆိုင်သွားကြုံတယ်ကြုံရင်းနဲ့အဲ့လိုမျိုးလှုပ်ဖြစ်သွားတာပေါ့အဲ့လိုအဓိကတော့မိဆက်နီရဲ့တချင်းလေးတွေအခုကြည့်ရမိဆက်နီ live ထဲမှာဖြစ်နေတဲ့ဒီခံစားချက် high အဘလိုပြောမလဲအဖြစ်နေဆုံးအခြေအနေတစ်ခုမှာအမြင်နဲ့ပေါ်ပေါ်လာတဲ့တချင်းလေးတွေပေါ့နော်ဟုတ်တယ်အကောင်လုံးကအဲ့လိုမျိုးပဲဈေးပန်းဆိုရင်နောက်ဆုံးအခွေမှာနောက်ဆုံးဒီတက်တိတ်ရဲ့တခွေတော့ညီမရည်ထားတဲ့တချင်းလေးပဲတချင်းကပြည့်နေပြီအကောင်လုံးပြည့်နေမှာနောက်ဆုံးအသေးတန်မမှီမီအောင်ကောက်ထည့်လိုက်တဲ့တချင်းနောက်ဆုံးမှထွက်ခံဒီမှာတချင်းကရေးမယ်ဆိုပြီးပေါ်လာအဲ့လိုမျိုးပေါ့နော်အဲ့ဟာထည့်လိုက်လို့တခြားတစ်ခုကိုဖြုတ်ချလိုက်တယ်ညီမအဲ့လိုမျိုးတချင်းကအဲ့ထွက်ခံဒီကိုဘာမှမသိဘူးတချင်းတွေကအဲ့လိုမျိုးညီမတချင်းတွေကရှောက်ပြီးထားရတာရှိရယ်ကွာအဲ့လိုဟိုဟာကိုဖြုတ်အောင်မလို့တရားထည့်ရမလို့တချင်းကအရင်အများ16ပုံဖြစ်သွားအဲ့ဒါမှ16ပဲထည့်လိုက်ခွေးရပါမဖြစ်တော့ဘူးဆိုမထည့်တော့သိတာရှိတော့ဆိုတော့ပဲအခုလိုမျိုးပေါ့စကားပြောရတော်တော်လေးကြာပါပြီမမစီကလည်းအများကြီးသိခဲ့ရပါတော့တမီးကအမဟိုးအရင်ထဲကအမစပြီးပြိုင်ကလေးကဟိုမြန်မာနိုင်ငံကစပြိုင်နေတယ်ကအရင်အပိကရလို့ဆိုတော့ကိုအရင်ကြိုက်တဲ့ကိုလည်းတကယ်လေးစားရဲ့အမနဲ့ပေါ့နော်အခုလိုမျိုးတောင်းတောင်း sharing လုပ်ခွင့်ရရတော့အရင်ကျေးဇူးတင်ပါအမစီကလည်းအများကြီးသိခွင့်ရတယ်ကျေးဇူးအများကြီးတင်ပါတယ်မလီအမလည်းကျေးဇူးတင်ပါတယ်မိဆန်နီကိုဆိုအမအရင်ကြိုက်တာလေမိဆန်နီစကားပြောပုံလေးပေါ့နော်ဘာလို့ဆိုအပြင်မှာနဲ့ဒီမှာနဲ့အတူတူပဲဘယ်မှာတွေ့တွေ့လေဟိုအပြင်မှာတွေ့ရဲမိဆန်နေရဲမိဆန်နေရဲညီမရဲစကားပြောတာနင်တို့နောက်တောက်တောက်ဖဲ့နေတာအစားအရန်ချို့ကောင်းလဲကွာတိလိုက်တကယ်ရန်ချို့ကောင်းလဲအမအရင်နေ့ကလည်းမိဆန်နေကိုညီမလေးတောက်လိုပဲရှစ်တယ်အခုလိုမျိုးအခွင့်အရေးလိုမျိုးပေါ့နော် sharing နဲ့ပြုလုပ်လို့ရတယ်တောက်ကြောင်းလဲတောက်ပို့တိလာတယ်ဒီခွင့်ရရတဲ့အတွက်အမအရန်ဝမ်းသာတယ်โอเคပါအကျဉ်းတူပါရဲ့အဲ့တော့ပြည်သက်တွေလည်းဒါမစ္စနီတို့ရဲ့ဒီစကားဝိုင်းလေးကိုကျင့်နေမယ်လို့ထင်ပါရဲ့အခုလိုမျိုးစောင့်ကြည့်ပြရတဲ့လည်းကျေးဇူးအများကြီးတင်ပါရဲ့လို့ပြောချင်ပါရဲ့ကျေးဇူးတင်ပါရဲ့ကျေးဇူးတင်ပါ